找摄影员，我拿摄影员。摄影员说：“叫我的 Bluetooth 转，摄影员我，还等于叫你们发发发发，我叫我的妈，事业找不能投进嘛，我呢，接着不能投没，我发个啥了？那叫 store 里面一样的，我说 store 里面，那估计那 b y d y s d o b store， 我弄 store 分析上面 ，OK， store 里面我，store 里面是，你看下，然后叫我这个 main house， 叫我 CU 比咱压的，我们说呢，以 analog 变的不呢？我记住，咱记住。我们记录未来打算，那是照片多一个。OK， 打算就那，我去打嘞，就那，还不落地来了不咯 ？OK， 咱们落地来就那，打算 store 升级为 STOP， 说翻新过多嘛。那背着还没搞嘛？那是就用平安顺就用安卓平台没？对不？OK， 是吗？啊，还有什么事儿呢？还得叫八个老公进来没 ？OK， 还有什么事我呢？八个人要不？那？来，他说：“耶，怎么的嘛？提高，那是叫做 BI 这边，来叫什么 ？F5，莫打 ，BI default 不咯？不然我讲的说的也有问题的。”那长为你十看一下，再看没多你多呗。你讲你哦，不然几秒吗？啊喏。S D O P stop 呢 ？OK， 然后就 upload 对几枚 ？OK， 是这个不？是也没打过来没 ？OK， 没打 forward。ตอนจะรีเซ็ตไปได้ไหมวะเนาะจะมารีเซ็ตไปได้ไหนได้ไหมรีเซ็ตได้ไหมฟอร์วอร์ดได้ไหมแฟร์วอร์ดเลฟไรท์สต็อปโอเคอะไรอย่างเงี้ยวะเนาะโอเคจังหวะถัดไปที่คนนี้ก็ต้องก้มมาไปได้ไหมแล้วบาร์ด้วยยิ้มเลยซะBluetooth 也嘛 ，Bluetooth 那妈妈说，对嘛？就那的 Bluetooth 那妈妈说，就那的插电器的朋友，我家的朋友，东路亚的，我提的是那 ice cream， 的，什么系列？所以说，还他反那个比较 object 上比较的，这些的朋友，就那，提的是那 ice cream 的 phone， 他们路亚，我那 Bluetooth 变所以他们路亚的，俺如果没动静，所以的嘛，然后的，啊，只有那玩不呢？这些的朋友现在只有那玩。อันที่ใช่นะไอ้ส่วนที่ communication ปาบิดาไอ้เป็นอะไรตัวนี้เนาะจนเราจินยาไปยังไม่รู้ว่าเนาะแล้ว two way three เนาะถ้าเช่นแต่ที่two two จัดที่มากูจะได้เป็นตรงไปส่วนเนาะจินยาไปยังไม่พอเนาะอะไรจะรู้
ကျွန်တော်တော့မကြည့်ရတော့ဘူးတကူကြရဲ့တော့မယ်ဆိုတော့ဒီမှာတော့ကျွန်တော် set inactivity set into sw so as yeah yes so as you know is to you mean so as you know one object behind header file ကိုစတင်ကတော့ရှိဒီမှာ my c ရဲ့ဆိုတော့ object ဆောက်ရရတယ်ဒါကိုကြတဲ့ name ပေးလို့ရတယ်ကျွန်တော် my c ရဲ့ပြန်လာစီရ yes ရဲ့ my c ရဲ့ဆိုတော့ကျွန်တော်က hash net th ပေါ့နော်h comma th ဒီနေရာမှာကိုချတဲ့ပြန်ပေးလို့ရတယ်ဒီနေရာမှာကိုချတဲ့ပြန်ပေးလို့ရတယ်ဒီနေရာမှာကိုချတဲ့ပြန်ပေးလို့ရဆိုတော့ကျွန်တော် 2 3 ပြောပါဘောနော်ပြန်ရပါဘောနော် 2 နဲ့ 3 ဆိုရတယ်မှာဆိုရင်ဆိုရင်ကျွန်တော်ဒီမှာဆိုရင် my serial u ပြီးရင်ကျွန်တော်ဒီမှာ parent ချင်းပြင်ပြီးတော့ညားပြရတယ် my serial တော့ create giant begin ဆိုတော့ကိုတော့600ပါနော်ပြီးတော့ညားပြရတယ်ကျွန်တော်ကတကယ်ဒါမသုံးတော့ဘောနော်ဒါမသုံးဘူးဒါပုံမှန်ပြရတယ်ဒါပေမဲ့ညားထားထွက်ရတယ်ဒီကောင်သုံးခြင်းနေဆိုတော့ဒီမှာကျွန်တော် my serial တော့ဒါကိုဖွင့်ပြီးတော့သုံးပြရတယ်ဒီမှာကျွန်တော်နောက်တစ်ခုကကျွန်တော် initialize လုပ်ရတော့မှာဟောလေးရှာဟွာလို့ဒီမှာဘောနော်အဲ့ကျွန်တော်အခု software စီရေးတော့မယ်ဆိုတော့စီရေးတော့ available ပေါ့နော်အဲ့ကိုကြီးညာလို့တခါလေးရေးလို့ရတယ်တကယ်လို့ကိုရကကျွန်တော်တခုပြောလို့ object ဆောက်ပြီးတော့တောင်းမယ်ဆိုရင် my စီရေးတော့ available လို့ဆိုပြီးတော့ရေးပြရမှာနော်ကျွန်တော်ကတော့မရေးဘူးသာပြောမယ်ဆိုတော့ဟိုဒီ pin ကိုဒါရေးမတောင်းတော့ဘူးကျွန်တော် trust communication pin 0 နဲ့ 1 ကိုပဲတောင်းလို့မှာပေါ့နော် bluetooth အတွက်ဒါတော့ကိုကြိုက်တဲ့ digital pin ကို bluetooth နဲ့ချိန်မယ်ပေါ့အဲဟိုတုံးနေနေပေါ့ဒါတော့ okay ကျွန်တော်ကဒီမှာဆိုရင် serial.av serial.available ဆိုတော့ညာမယ်ဒါပြီးရင်ကျွန်တော်က data ဒီပေါ်မှာတစ်ခါညညာမယ် string ပေါ့နော် string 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 dd data ဆိုတော့ dd ဆို data ဆိုရဆိုရင်ညပြနေမယ်အစင်းကျွန်တော်ဒီမှာဒီ da ဟိုတနည်းကျွန်တော်ရေးဖတ်ထားတဲ့အချိန်ပဲ string and this is wrong ဆောင်းဒီထဲမှာ that answer ဆိုတော့ဒါသူရဲ့ g string type ကျင်ညာ function တကူပေါ့နော် unique function တကူပဲဒါဆိုရင်ကျွန်တော် string type ဒီထဲမှာကျွန်တော် string နေနဲ့ရောက်လာမှာပေါ့တကယ်လို့ကိုကဒီမှာခြာဆိုခြာလို့ကျွန်တော်ကညာခဲ့မယ်ဆိုရင်ဒီ data ခြာလို့ကျွန်တော်ကာရတခုချင်းကိုကျွန်တော် assign string တွေကို string ခံတဲ့ကိုကျွန်တော်တလုံးချင်းကာရတခုချင်းတွေကိုပေါင်းထည့်နေရမှာအဲ့လိုမျိုးတခါတော့မသုံးချင်တော့ကျွန်တော် string တခါတည်းထုံပါဘောနော်အဲကြောင့်ကျွန်တော် string နေနဲ့ဒီမှာညာခဲ့တဲ့ string ထဲမှာကျွန်တော်ဘာမှမတည့်ခဲ့ဘူးဘောနော် string data type တွေမှာဘာမှမတည့်ခဲ့ဘူးအဲဒီမှာ data ဝင်လာမယ်โอเคอ่ะဆိုကျွန်တော်ရေးသွားပြီ။ဒီမှာကျွန်တော် string data line နဲ့ဝင်မယ်ပေါ့နော်။အဲဆိုရင်ကျွန်တော် string နဲ့တော့မယ်တကယ်လို့ဘောက guide နဲ့တော့မယ်ဆိုတော့ဒီမှာအဲ serial.reason တခါတက်ဖတ်လို့ရတယ်ပေါ့နော်။ဘောက guide နဲ့မတော့ဘူးကျွန်တော် string နဲ့တော့မယ်ပေါ့။ဘောဆိုဘော password ဘောဆိုပြီးတော့မယ်။ change string key နဲ့စင်စင်မယ်။ string key နဲ့ message ချင်းဆိုရင် visual နဲ့ if as if နဲ့ဆက်လို့ရတယ်ပေါ့နော်။အဲဆိုရင်ကျွန်တော်
တွေတကူပဲ strict ခင်းနဲ့စလဲရတယ်ကျွန်တော် if နဲ့ဆက်ပြနိုင်မှာပေါ့နော် if အကဲကြီးပေါ့ and the data ကequal ဒီ forward ပေါ့နော် forward နဲ့ညီခဲ့မယ်ဆိုရင်ဒီတော့ကိုလုပ်မယ်ပေါ့နော်အဲ့လိုမျိုးတောင်းမယ်ညာပြချင်ဒီ yes if okay d data က pack တို့လို့ ਆ ဒီဘက်တော့နဲ့ညီခဲ့မယ်ဆိုရင်ဒီတော့ကိုထပ်လုပ်မယ်ဒီတော့လုံးမယ်တဆင်ပြီးတဆင်ပါတော့မှာဆိုတော့ DADA equal equal sorry equal equal right by GST right right လာနေခဲ့မှာဆိုရင်ဒီထဲအလုပ်ကိုလုံးမယ်ဒါဆိုရင် for bad less right ရပါရင် s ဒါမဟုတ်ဆိုရင် yes s ဒါမဟုတ်နောက်ခုကျတဲ့ s if ပေါ့နော်အဲထည့်ခြင်းလည်းရတယ်ပေါ့မထည့်ခြင်းလည်းရတယ် s if နဲ့ထည့်ခြင်းလည်း DADA data equal equalSDOP stop SDOP stop short run ကြီးကမှဆိုရင်ဒီလိုလုပ်မယ် S ဒါမဟုတ်ဆိုရင် stop ပေါ့နောက်ဆုံးမှာကျွန်တော် stop stop ပေါ်ဒီမှာ function call မှာနော်ကျွန်တော် function call တော့မှာ Okay တော့ယူပြီးသွားပြီအင်းတော့ကျွန်တော်ဒီမှာကျွန်တော်ခုနကရေးထားတဲ့ comment ပေးထားရပါတော့။အဲ comment ပေးထားတဲ့ဟာတွေကိုကိုယ်တော်ယူပဲ။ဒီမှာဒီ data နေဖြုတ်မယ်။ control h ညာ copy ။ then comment ပြန်ပြီ။ okay general right ไปยิมั้ยมีจะไปยิ stop stop finishကြတယ်မှာဒီလေးတိုင်းတရားပေါ့နော်တရားမဟုတ်ရင်ကျွန်တော်ဒီ50လောက်ထားခြင်းနဲ့ရရပေါ့မီလီစက္ကန့်50မီလီစက္ကန့်လောက်ထားခြင်းနဲ့ရရနောက်ဆုံးမှာ stop s stop ပေါ့နော် okay ရေတော့ကျွန်တော်ဒီတောင်းမီမဆန်သေးဘူးနော်တောင်းမီဆန်သေးဘူးအပ်လုဒ်တင်ကြည့်မယ်အပ်လုဒ်ကျွန်တော်ကွန်တက်တင်ချိန်မယ်ဆိုရင်ကျွန်တော်ဒီ video video မှာရှိတဲ့ video ကိုဖြုတ်ထားမယ်နော်ပြီးကြဒီကြမှာကျွန်တော်ဒီ upload တင်ပြီးမှာ video ကိုကွန်တက်လုပ်ပြီးโอเคจังจังยีวิตาเลยป่ะเนาะครับยีวิตาพี่ยีวิตาเลยส่วนจังว่านอกรอบว่าจังเราดีสตรีมเดต้าไดโกเนี่ยมายัดด้วยโทมัสเนาะฟอร์เวิร์ดแบ็คเวิร์ดเนี่ยเราคอมมานด์ไปได้เลยคอมมานด์ไปได้ในชีมาไอ้เนี่ยมาจังเราดีต้าเนี่ยมาเราคอมมานด์ยัดได้ฟอร์เวิร์ดสุดแล้ว
value တွေရောင်းနေမှာပေါ့နော်တန်ဖိုးလေးရှိနေမှာအဲ့ဒါကိုကျွန်တော် clear လုပ်လိုက်မယ် clear ထည့်မယ်ဆိုရင်ကျွန်တော်ဒီမှာပါတယ်ဆိုတော့ DA clear ပြန်လုပ်မှာဆိုတော့ DA data ဘာမို့ဘာဒီထဲမှာဘာမဖြစ်တော့ဘူးနော်ဒါဆို clear ဖြစ်သွားပြီကျွန်တော် clear ပြန်လုပ်လိုက်မယ်ဒါအရင်ဆုံးကျွန်တော်ဒီ CA comment မှာဆန်းချင်မယ်ပေါ့နော် CA comment မှာဒီ CA comment CA monitor နေ comment ရကြည့်မယ်ပေါ့နောက် comment ရချင်မှာကျွန်တော် S လို့ခဏလေးမိထားလိုက်ခဏလေး comment ပြန်မိထားလိုက်ကျွန်တော်ဒီနောက်ဆုံးအကြောင်းမှာဟိုဘယ်လိုပြောမလဲဒီနောက်ဆုံး file အကြောင်းမှာ file အကြောင်းမှာဒီကောင်ကိုပြန်ဖွင့်ပေးပေါ့နော်ကျွန်တော် monitor တကယ် run လုပ်မယ်ဆိုမှဒီကောင်ကိုပြန်ပြီး comment ပြန်ဖွင့်ပေးကျွန်တော်ဒီမှာဆိုရင်ဘာလို့ဆိုဒါကြီးပဲဒီကောင်ကအမြဲတမ်း run နေပါလိမ့် S log ကိုကျွန်တော်ဒီအလုပ်လုပ်မလို့ဆိုရင်ဒီ S log ကိုလုပ်နေမှာဆိုတော့ဒီစာ CVA drop print စာသားရအမြဲတမ်းပေါ်နေလိမ့်မယ်နော်ဒီမှာအားလုံးကခဏလေးပိတ်ထားတာပေါ့နော်အဲ့ဒါကျွန်တော် upload တင်လိုက်မယ်โอเคอัปโหลดเป็นจอซีเนี่ยวันนี้จอมาอู้ก็จอซีเอดอปรินท์ออกมาแล้วสว่าจอซีเอมวยดันดีซีเอมวยดันคอมมานด์ย้ายพูดด้วยเนาะบลูทูธเนี่ยทีซีเอบ้านคอมมานด์ย้ายจานเนี่ยตูดูเว้ยเนาะบลูทูธตรงเนี่ยคอมมานด์ไปอ่ะเนี่ยแอปพลิเคชันตรงนี้ด้วยโอเคแล้วจอที่มาจอไปถ้าบาฟอร์เวิร์ดเอาเนาะฟอร์เวิร์ดนะ F4 3RD sorry F4 ฟอร์เวิร์ดยังไงมั้ยออมมดาฟอร์forward mode run နေပြီဒါเนาะကျောင်းဒီမှာ command လာဖြုတ်လိုက်ရင်ဒီမှာ mode တင်နေတော့ပြီဟုတ်ပြီကျောင်းအဲ့ဆို forward ပြီးကြည့်မယ် and toward backward okay backward လည်းလုပ်လို့ပြီเนาะအဲ့ဒါဆိုရင်ကျွန်တော် right ပြီးကြည့်မှာ IGST right okay right ဖြစ်နေပြီတကယ်လို့ကျွန်တော်ကဒီဟာ clear မလုပ်ဆိုရင်ဒါ dashboard ပေါ်နေ run နေလိမ့်မယ်เนาะ forward လောက်ကအမြဲ run နေလိမ့်မယ် run နေမယ်ဆိုတာဟို CM monitor မှာအဲmotor forward motor forward for unreal အနေနဲ့ running မှာပေါ့နော်ကျွန်တော် forward run ချင်တာအဲ့ဒါကြောင့် clear လုပ်ထားတာအဲ့ဒါကြောင့်ကျွန်တော်တစ်ခေါက်တစ်ခေါက်ကြည့်ပြောရတာပေါ့ motor တော့မရက်တော့ဘူး run တော့ run နေမယ်ဒါပေမဲ့ကျွန်တော် clear လုပ်ထားတဲ့ data ကိုဟုတ်ပြီအဲ့ဒါဆိုရင် left one left left okay my left ကျန် sd copy stop motor ရရင် stop ဆိုရင်မရက်သွားပြီနော်အဲ့ဒါဆိုရင်ကျွန်တော်တို့ဒါ sanitize ဆိုတာဒါ command တွေဖွင့်ပြီးဆန်းကြည့်အောင်ကဲကျွန်တော်ရိုက်ကြည့်မယ်။ဒါဆိုရင် forward ပါနော်။တို့ RD forward ။ Okay ဝတ်တာလဲနေပြီပေါ့။ဒါဆိုရင် forward နဲ့လဲနေပြီ။ဒါဆိုရင်ကျွန်တော် BACK RG forward ဟုတ်ပြီနော်။ Yeah left Okay left RG right Yeah stop okay ဟောဒါရက်သွားပြီပေါ့နော်ဒါဆိုရင်ကျွန်တော်အဆင်ပြေပြီ bluetooth ချိန်ဖို့ပဲကျွန်တော်လည်း bluetooth ချိန်တယ်ထုံးတိတူပဲဒါကောက်ချိန်လိုက်အောင်ပဲ bluetooth လဲနော် application နဲ့ချိန်ပြီးတော့ချိန်လိုက်အောင်ပဲဒါဆိုရင်ကျွန်တော်ဒါ file နဲ့ပြီးသွားပြီပေါ့ဒါကို comment ပြန်ပို့လိုက်မယ်ကျန်အလုပ်တိုင်းပဲပြီးတော့ဟာပြီဒီတိုင်းဆိုတော့ကျွန်တော်ဒီမှာ bluetooth ချိတ်ဖို့ကျွန်တော်ရပါတော့ကျွန်တော်ဒီမှာ bluetooth mini ကျွန်တော်တက်ကြည့်လိုက်မယ်
ကျွန်တော်တို့လေးပေါ့နော်ဒီမီးလေးကကျွန်တော်တို့ဒီဖုန်း application နဲ့ချိန်ရဲ့ချိန်ကြရင် Bluetooth application ချိန်ရဲ့ဒီမီးအနီအောင်လေးကအတေးဖြစ်သွားနိုင်မယ်မိတ္တမိတ္တကရင်အတေးဖြစ်သွားနိုင်မယ်အမြဲတမ်းလေးနေနေမှာပေါ့နော်တကယ်လို့ကျွန်တော် receiver လွတ်သွားမယ်ဆိုရင်အဲဒီလိုမျိုးမိတ္တမိတ္တပြန်ဖြစ်သွားတယ်အခုချိန်မှာကျွန်တော်ဒါ program တင်ပြီးသားဆိုတော့ကျွန်တော် Bluetooth application ချိန်ဖို့လုပ်ရတယ်ဒါဆိုရင်ကျွန်တော် final reason အဖိုင်နေပါဖိုင်နေမအောင်ရရဖိုင်နေရလို့ရပြီ